သသမီးကြီးတို့ရေအားလုံးပဲမင်္ဂလာပါခွင့်ဒီနေ့ဆရာမတင်မယ့်ဘာသာရပ်ကတော့တေချာဘာသာအခန်း73ဘယ်အချိန်မှာပါလုပ်တယ်လဲကဲမာတိကကြည့်ကြည့်ရအောင်ကဲမာတိကမှာအခန်း73ဘယ်အချိန်မှာပါလုပ်တယ်လဲကစာမျက်နှာ113ဖြစ်ပါတယ်ကဲစာမျက်နှာ113သွားရအောင်နော်ကဲဒီအခန်းတင်ကြားရတဲ့ရည်ရွယ်ချက်ကတော့သသမီမီကိုနေ့စဉ်လုပ်ဆောင်ရတဲ့လုပ်ငန်းဆောင်တာတွေမှာပတ်သက်ပြီးတော့နိုင်ခွဲဆိုတာကိုဒါတို့ဖတ်တတ်ကြည့်တတ်သိရှိတတ်ဖို့အတွက်ရည်ရွယ်ပါတယ်ဒါတို့သမီးတို့ကဲဒါဆိုရင်ကြည့်ကြည့်ရအောင်နော်ကဲဒီမှာဆိုရင်တငယ်ချင်းကဘယ်အချိန်မှာပါလုပ်ပါသလဲဟုတ်ပြီနော်ကဲအဲ့တော့နိုင်မှာဆိုရင်လက်တံအတူရှိရဲ့လက်တံအရှိရှိရဲ့ပြီးတော့နိုင်မှာနံပါတ်လေးရှိရဲ့ဒါတို့သမီးတို့နံပါတ်လေးရေးကြည့်အောင်နော်1 2 3 4 5 6 7 8 9 10 11 12ဟုတ်တယ်ဒါတို့သမီးတို့လက်တံအတူလေးရှိမယ်လက်တံအရှိရှိမယ်ဟုတ်ပြီနော်အဲ့တော့လက်တဲ့အတူကနော်တနည်းကိုနှစ်ပတ်ပတ်တည်းဟုတ်ပြီနော်ဟုတ်ပြီနော်လက်တဲ့ရှည်ကတပတ်နေတဲ့အခါမှာလက်တဲ့အတူကနောက်ထပ်ကိန်းတစ်ခုကိုထပ်သွားတယ်ရမယ်နော်ရမယ်နော်ကဲဒါဆိုရင်တတမီမီကိုဒီနေ့မနက်ဘယ်ချိန်အိပ်ရာထလာတယ်လဲပြောကြပါဦးဟုတ်ပြီဩ6နာရီဟုတ်ပြီအဲ့တော့ဘယ်အချိန်ကျောင်းကိုရောက်လာကြလဲ။ဟုတ်တယ်9နာရီ။ဒီမှာဆိုရင်လည်းတငယ်ချင်းလေးကပြောထားတယ်နော်။ဒါရီလက်တအတူက6ရောက်နေတယ်။အရှိက12ရောက်နေတယ်။ဒါဆိုရင်ဆရာမတို့ကဒါကို6နာရီလို့ဖတ်ကြတယ်။ကဲတငယ်ချင်းကရောဘယ်အချိန်ထားလဲ။ဒါတို့လိုပဲနော်6နာရီထလာတယ်။ကဲမနက်စာစားတယ်ပေါ့နော်ဒီကြားထဲမှာသူเจ้าပဲအချိန်ရောက်လေကြီးကြီးရအောင်ဟုတ်တယ်ဒါတို့သမီးတို့ရေ9နာရီမှာရောက်လာတယ်ဘယ်အချိန်စတင်လဲကြီးရအောင်ဟုတ်တယ်10နာရီမှာစတင်တယ်ဘာလို့10နာရီလို့ပြောလဲလက်တံအတူက10မှာရှိပြီးတော့လက်တံအရှိက11မှာရှိလို့ပြီးကဲဒါဆိုရင်ဟုတ်ပြီနော်နာရီလို့ပြောမယ်ဆိုရင်လက်တံအရှိကအမြဲ11ကိုပြပြီးတော့လက်တံအတူကကိန်းတစ်ခုခုကိုကြာနေပြီဟုတ်တယ်သားတို့သမီးတို့ရေကဲနောက်တစ်ခုဆက်သွားရအောင်ခဏနာရီခွဲဆိုတာပါလေတငယ်ချင်းကမေးထားတယ်နော်ကဲနာရီလက်တံအရှိက7ဆိုရင်တဲ့ဟုတ်ပြီနော်7ကနေပြီးတော့6ရောက်ပြီးတော့တဲ့လက်တံအတူက9နဲ့8ကြားတဲ့ကိုရွှေ့သွားတယ်တဲ့ဟုတ်ပြီနော်အဲ့ဒါဆိုရင်ဒါဆိုဘယ်လောက်ဖြစ်သွားလဲ9နာရီခွဲဟုတ်ပြီနော်ရမယ်နော်အဲ့တော့အဲ့လိုမျိုးဆိုရင်9နာရီခွဲဖြစ်မယ်တခါ9နာရီခွဲရနေပြီးတော့နော်နိုင်လက်တအရှိရတဲ့တပတ်လေပြီးတော့လက်တအတူက10ပုံရောက်သွားမယ်ဆိုရင်တော့ဒါဆိုရင်နိုင်အတိဖြစ်သွားပါပြီ10နာရီဖြစ်ပါပြီကဲအဲ့ဒါဆိုရင်ရှင်းသွားမယ်နော်အဲ့တော့နိုင်ခွဲလို့ပြောမယ်ဆိုရင်လက်တံအရှိကအမြဲ6မှာပြနေပြီဟုတ်ပြီနော်လက်တံအတူကကိန်းနှစ်ခုကြားထဲမှာရှိနေပြီဒါတို့သမီးတို့နိုင်အတိလို့ပြောမယ်ဆိုရင်နော်လက်တံအရှိကအမြဲ7မှာရှိနေပြီကိန်းခဏန်းတစ်ခုကလက်တံတူကကိန်းတစ်ခုကိုအမြဲပြနေပြီရမယ်နော်ဒါဆိုရင်9နာရီရနေပြီတော့လက်တံအရှိပြီး6ကိုပြသွားမယ်လက်တံအတူဒီ9နဲ့8ကြားကိုပြမယ်ဆိုရင်9နာရီခွဲဖြစ်ပြီတခါ9ကနေပြီးတော့လက်တံအရှိတပတ်လေလိုက်တယ်ဒါဆိုရင်လက်တံတူဒီတခုတိုးသွားတာဖြစ်တဲ့အတွက်ကြောင့်10နာရီကိုရောက်သွားပြီကဲဒါဆိုရင်ဒါတို့တပည့်ရှင်းသွားပြီနော်ကဲဒါဆိုရင်တငယ်ချင်းပုံလေးကိုကြည့်ကြည့်ရအောင်အချိန်ကိုကြည့်ကြမယ်တခြားအလုံးလုံးချိန်ကိုစဉ်းစားကြမယ်ဟုတ်ပြီနော်ကဲတငယ်ချင်းကတော့ဒီမှာဆိုပြထားတယ်၄နာရီမှာတငယ်ချင်းတယောက်နှုတ်ဆက်ကြတယ်เนาะဘိုင်းဘိုင်ဆိုပြီးနှုတ်ဆက်ကြတယ်
ဟုတ်ပြီနော်သူတို့နှုတ်ဆက်ကြတာဘယ်နှနာရီလဲဟုတ်တယ်လက်တန်အတူက၄လက်တန်အရှည်က7ဒါဆိုရင်ဘယ်နှနာရီဖြစ်မလဲဟုတ်တယ်၄နာရီကဲအိမ်ရောက်တယ်ဘူးဒီပုံမှာဆိုဘာလုပ်လဲအမေကိုကူညီပေးတယ်နော်ပကန်းလေးကူတယ်ပေးတယ်ဟုတ်ပြီနော်ဒါဆိုရင်ကူတယ်ပေးတယ်ထမင်းစားပြီးလို့ဖြစ်လိမ့်မယ်လားထမင်းမစားခင်လားနော်အဲ့တော့ထမင်းစားတဲ့အချိန်ဒီ9နာရီဖြစ်တယ်ဟုတ်တယ်ဘာကြောင့်9နာရီလို့ပြောလဲလက်တန်အတူက9မှာရှိပြီးရောလက်တန်အရှည်က7မှာရှိတယ်ကဲနောက်တစ်ခုသွားရမှာကဲဘယ်အချိန်မှာအိတ်လဲဟုတ်တယ်လက်တန်အတူက8လက်တန်အရှည်က7မှာရှိပြီဒါဆိုရင်ဘယ်လောက်ဖြစ်မလဲဟုတ်တယ်8နာရီဖြစ်မယ်ကဲဒါဆိုရင်တတမီမီတို့နာရီကိုကောင်းကောင်းကြည့်တတ်သွားမယ်နော်ကဲဒါဆိုရင်စာမျက်နှာ114ရာနာရီလေးတွေကိုလောက်ထားပါဦးအင်္ဂါဖြစ်ပေးထားမယ်နော်ကဲနောက်တစ်ခုဆက်သွားရအောင်စာမျက်နှာ115ရောက်သွားပြီလေးချိန်လည်းလုပ်ရအောင်တစ်နာရီတွင်ပြထားသောအချိန်ကိုရေးပါတဲ့ကဲကာကြီးကိုသားတို့သမီးတို့နဲ့အတူတူဆရာမလုပ်ကြည့်ရအောင်ကဲပြောပါဦးလက်တအတူကဒီမှာတော့ငါးမှာဟုတ်တယ်လက်တအရှိရောဟုတ်တယ်စနစ်မှာဒါဆိုရင်ဘယ်နှနာရီလို့ပြောလို့ရမလဲဟုတ်တာကိုသားတို့သမီးတို့ရေ9နာရီဖြစ်ပြီနော်ကဲနံပါတ်1ကိုဆက်သွားရအောင်နော်နာရီလက်တအရှိဆွဲပြီးပါတဲ့ကာကြီး3နာရီဒါဆိုရင်အရှိရဘယ်နေရာမှာရှိမလဲကဲဒီတစ်ခေါက်သားတို့လက်ပြောပါဦးအရှိရစနစ်မှာရှိနေဟုတ်ပြီဆရာမဆွဲလိုက်ပြီနော်ဟုတ်ပြီအရာကိုအနဲ့ရောက်ထားမယ်ရှိရောက်မယ်ပြေချပေါ်တွေအောင်ဆွဲမယ်နော်ကဲနောက်တစ်ခုနံပါတ်3သွားရအောင်နိုင်အသီးသီးမှာတဲ့တနားကြီးကြာပြီးနောက်ပြမယ်အချိန်ကိုရေးပါဟုတ်ပြီနော်အခုရှိနေတဲ့အချိန်ကိုနောက်ထပ်တနားကြီးစောပြီးပြပေးပါဟုတ်ပြီနော်ဒါဆိုရင်ကကြီးမှကြည့်ကြည့်ရအောင်ဒီတစ်ခေါက်မိမိတို့အလှည့်ပါကဲဒါဆိုရင်အခုဘယ်နှနာရီရှိပြီလဲဟုတ်တယ်လက်တန်အတူရှင်းမှာမို့လို့7နာရီဒါဆိုရင်နောက်တစ်နာရီဆိုရင်ဘယ်လောက်ပြဘယ်လောက်ကိုပြမလဲဘယ်နှနာရီဖြစ်မလဲဟုတ်တယ်9နာရီဖြစ်ပါမယ်ကွယ်ဟုတ်တယ်သမီးတို့အဖြစ်မှန်ပါတယ်ကွယ်ကဲဒါဆိုရင်နောက်တစ်ခုဆက်သွားရအောင်နော်ကဲနိုင်အသီးသီးမှာလေလုံခဲ့တဲ့တနားကြီးရတဲ့ပြတာတဲ့အချိန်ကိုရေးပါတဲ့ကဲအခုဒါတော့တာတာရောမိမိရောအတူတူပေါင်းဖြေရအောင်ကဲအခုဘယ်နှနာရီရှိပြီလဲဟုတ်တယ်ခုနှစ်နာရီဒါကြောင့်ခုနှစ်နာရီလို့ပြောနိုင်တယ်လက်တန်အရှိဟာစနစ်မှာရှိလို့ဟုတ်ပြီဒါဆိုရင်ပြီးခဲ့တဲ့တနားကြီးကဘယ်နှနာရီဖြစ်မလဲဟုတ်တယ်သားတို့သမီးတို့ရေ6နာရီဖြစ်မှာပေါ့နော်ကဲဒါဆိုတာတာမိမိတို့နိုင်ကိုကောင်းကောင်းမုံကိုကြည့်တတ်သွားပြီနောက်တစ်ခုကြည့်ရအောင်နော်နံပါတ်5နိုင်မာတဲ့နိုင်လက်တန်အရှိနဲ့နိုင်အတူလက်တန်အတူရေးဆွဲပြီးရောဘယ်အချိန်ဒီမှာမလုပ်တယ်ဆိုတာကိုတဲ့ကိုပိုင်ပုံမြင်လေးပြောပါတဲ့ကဲဒါဆိုရင်နိုင်ရဘယ်နှခုပြထားလဲဟုတ်တယ်အကွက်လေး၄ခွက်ပြထားတယ်ဒါဆိုရင်တာတာမိမိတို့ကအချိန်၄ခုကိုပုံမြင်လေးပြောပြီးတော့ပြောပြရမယ်နော်။ကဲဆရာမတစ်ခုပြောပြမယ်။ဟုတ်ပြီနော်။ကဲအုပ်ဘယ်နှနာရီရှိပြီလဲ။လက်တန်အတူက7လက်တန်အရှည်က7။ဒါကြောင့်ဘယ်နှနာရီလို့ပြောလို့ရမလဲ။ဟုတ်တယ်7နာရီ။ဟုတ်ပြီနော်။အဲ့တော့မောင်မောင်ဟာတဲ့သူ့အဖွားအိမ်ကိုတဲ့။ဟုတ်ပြီနော်။နေ့လယ်7နာရီမှာရောက်သွားပါလေ။နန်းဆက်တနိုင်းမှာရောက်သွားပါတယ်တဲ့ဟုတ်ပြီเนาะအဲ့တော့နန်းဆက်တနိုင်းမှာရောက်သွားတယ်ဟောဆက်တနိုင်းမှာသူ့ဘွားနဲ့အတူတူထမင်းစားတယ်ဟုတ်ပြီเนาะဘာဖြစ်လို့ဆက်တနိုင်းလို့ပြောလဲလက်တအတူရောအရှိရောဆက်နှစ်ကိုပြနေလို့ပါသားတို့သမီးတို့ပြီးတဲ့အခါကျတော့နှစ်နာရီမှာနေ့လယ်နှစ်နာရီမှာသူ့ဘွားနဲ့ဈေးလိုက်သွားတယ်ဟုတ်ပြီနော်ကဲနောက်ထပ်
นี่เลย4 นาทีจ้าเนาะตัวเอ็งเปลี่ยนตัวไปโอเคถ้าส่วนนี้ถ้าเราตะมีดูอ๋อโกบายปုံเงินนี้ดิเปล่าจี้อย่างเนาะเออแล้วแต่อตูแล้วแต่อาชีซวยพี่รอโกบายปုံเงินนี้เปล่าจี้มั้ยโอเคถ้าส่วนนี้4เฉิงกันเลยน้าเลยมั้ยเนาะถ้าส่วนนี้แจนเนี่ย4เฉิงกันนี้ကိုဆက်ပြီးတော့ထုတ်ထားမယ်ถ้าเราตะมีดูโอเคถ้าส่วนนี้အချိန်4เฉิงกันเนี่ยပတ်သက်ပြီးဗာမေးเสียရှိသေးလေဟုတ်ပါပြီ။ကဲဒါဆိုရင်ဆီယမအခန်း73ဘယ်အချိန်မှာပါလို့ကလေးဆိုတာကိုသင်တာပြီးသွားပါပြီ။ကျေးဇူးတင်ပါတယ်ဒါလို့တပီးလို့ရေး